ပြီးရတဲ့စနေနေ့ကရန်ကုန်မြို့မှာရှိတဲ့လူကြီးမင်းလက်ကင်ဖုံအယောင်ဆိုင်ရဲ့ကန်ဆမ်းမဲ့အစီအစဉ်မှာမဲဖောက်ပေးမဲ့ဖုံအရေးအတွက်နဲ့လာရောက်ဝယ်ယူသူအရေးအတွက်မမျှတဲ့အတွက်အယောင်ပိတ်လိုက်တာကနေရုံရင်းဆန်ခတ်ဖြစ်ပွားခဲ့ပါတယ်။ RFA သတင်းတောင်ကိုကျော်မျိုးထွန်းကသတင်းပေးပို့ထားပါတယ်ရှင်။ရန်ကုန်မြို့နယ်မကွေးမြို့မှာရှိတဲ့လူကြီးမင်းဖုံးဆိုင်တွေမှာနိုဝင်ဘာလ3ရက်နေ့ကကျက်သသိန်းကျော်ရန် Galaxy Mini လက်ကင်ဖုံးအခွန်ဟက်ဆက်လုံး100ကိုလုံ9000ကျန်တဲ့ကန်ဆာမဲဖောက်ပြီးရောင်းချပေးရမှာထောင်နဲ့ချီတဲ့ကန်ဆာမဲကူပွန်ထုတ်ယူသူတွေနဲ့လုံချုံရေးတပ်ဖွဲ့ဝင်တွေကြားရုံးရစ်ဆက်ခံမှုဖြစ်ပွားပြီးကန်ဆာမဲအစီအစဉ်ကိုဖျက်သိမ်းလိုက်ရတာပါအဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးလူဒီမင်းဖုံးဆိုင်ရဲ့လာသာဆိုင်ခွဲမှာမနေ့9နိုင်ကတည်းကကက်ဆမ်မဲကူပွန်လာစောင့်နေသူတာဝန်မြို့နယ်ကကိုမင်းခန့်ဖြူက RFA ကိုပြောတယ်။သူကဒါပရိုမိုးရှင်းနဲ့လောက်လိုက်ပြီ။ဒါပြည်သူလူလူခေါ်ကားတော့ဖြစ်သွား။သူတောင်းမှန်တယ်ဆိုတော့ဒါကျွန်တော်ဗုဒ္ဓဘာသာနဲ့တောင်းမှန်တယ်ဆိုတော့မိမတောင်းမှန်တဲ့ပုံစံတော့မပေါဘူး။ပထမတော့လည်းထွက်လာရထွက်တာပြီးသားတိုးတဲ့လူတွေကတောင်းမှန်တဲ့ပုံစံမပေါဘူး။ကျွန်တော်တို့ဟို9000နဲ့ပဲလာဝဲဆိုတော့ဟိုသင်သေးတဲ့ပုံစံမျိုးအဲ့လိုမျိုးပြောတာကျွန်တော်တို့ကလည်းအဲ့လိုမျိုးမဖြစ်သေးဘူး။ရုံးဆိုင်ကမှုဖြစ်ပွားနေစဉ်အတွင်းခဲနဲ့ပြပောက်ခဲ့သူတို့ဒါသာမျိုးနဲ့ရတက်ဖို့ကနေဖက်စစ်ခေါ်ဆောင်သွားတာကိုလူကြီးကအနောက်ကလိုက်တောင်းဆိုတဲ့အတွက်ပြန်လူပြခဲ့ပါတယ်ဟောဟောဟောဒီကောင်းအဖို့နဲ့နှစ်ခုကတစ်ချက်ထိတယ်။လေဘဲမှာလေဘဲတစ်ချက်ကန်ကန်လေဘဲတစ်ချက်ပိုးတာနှစ်ခုကအဲ့ဒီပြန်နေဟာကဲကြီးတွေပါထဲဆွဲပြီးတော့ဘောကနေဆွဲပြီးပေါ့ဟုတ်တယ်။အဲ့ဒါကဆောင်းဆွဲတာလို့ပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးလူကြီးမင်းဖုံးဆိုင်ကပရိုင်ယိုဟိုတယ်မှာလူမလာ၄ရက်နေကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပြီးဖြတ်သိမ်းထားတဲ့ကန်ဆာမဲ့အစီအစဉ်ကိုဆက်လက်ပြုလုပ်သွားမယ်အကြောင်းနဲ့လူမလာ၃ရက်နေကဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေနဲ့ပတ်သက်ပြီးလူကြီးမင်းဖုံးဆိုင်အနေနဲ့အများပြည်သူကိုအနှွင့်တောင်းပန်အကြောင်းအဲ့ဒီဖုန်းဆိုင်တွေရဲ့ထူထူးမှန်းတဲ့ဥက္ကူအောင်ကပြောပါမယ်ပေါ့နော်ကျွန်တော်တို့ဆိုင်ကိုအခုလိုမျိုးအလာပြီးအားပေးတော့လေကျွန်တော်တို့ကအရင်ကျေစုတင်ပါတယ်ဒါပေမဲ့လည်းကျွန်တော်တို့ဘက်ကနေပြီးတော့အခြေအနေကိုမထိန်းနိုင်ဘူးလေရက်လာရက်တော့လေကျွန်တော်တို့ဘက်ကအထူးဝမ်းနေပြီးတော့အလုံးညွန့်နဲ့တောင်းပါမှာဆိုတော့ပြောချင်ပါတယ်ကစားမအားလုံးတော့လေဒီလိုမျိုးဖြစ်ဖို့လေကျွန်တော်တို့လည်းလုံးဝလည်းမယူပေခဲ့ပါဘူးเนาะကျွန်တော်တို့ရဲ့စန္ဒအမှန်လေတကယ်ကိုပေးချင်လို့ကျွန်တော်တို့ကဒီ program ကိုလုပ်ခဲ့တာပါဟုတ်ကဲ့ရန်ကုန်မြို့ကဆိုင်ခွဲတွေနဲ့မကွေးမြို့ကဆိုင်တွေမှာကစားမဲ့အစီအစဉ်စီမံပြေခဲ့ပြီမဲ့နေပြည်တော်မှာရှိတဲ့လူကြီးမင်းဖုံးဆိုင်နဲ့ဆိုင်နဲ့တောင်ကြီးကဆိုင်တစ်ဆိုင်မှာတော့ချက်သိန်းကျော်ရန် Galaxy Mini handset အလုံး30ကိုကန်ဆမ်းမဲ့ဖောက်ပြီးတစ်လုံး9000ကျပ်နဲ့အောင်မြင်စွာရောင်းချပေးနိုင်ခဲ့ပါတယ်။ဒီဆန်ခံမှုတွေဖြစ်ပေါ်ခဲ့တဲ့ရန်ကုန်နဲ့မကွေးကဖုံးဆိုင်တွေကိုမလို့စေပိတ်ထားမယ်လို့လည်းသိရပါတယ်။ကန်ဆမ်းမဲ့ဖောက်ရောင်းချပေးဖို့ကြံရှိနေသေးတဲ့ handset တွေကိုလည်းတခြားအစီအစဉ်တွေနဲ့ဆက်လက်ရောင်းချပေးသွားမယ်လို့ဥက္ကူကောင်ပြောသွားပါတယ်။ဟုတ်ကဲ့ခင်ဗျာလက်ရှိတော့ကျွန်တော်တို့ပါစီဆိုင်နေတဲ့တော့ဆွမ်းနာကျော်တို့မျိုးအင်္ဂါနေ့မှာကျွန်တော်တို့ပြန်ပြီးတော့လုပ်ဖို့တော့အစီအစဉ်ရှိပါတယ်။ဒါလည်းကျွန်တော်တို့အစီအစဉ်ရှိနေပါပါမှာ။ channel ဆိုင်နေတော့ဆိုတော့ကျွန်တော်တို့မလုပ်ပေးတဲ့ဆိုင်တော့ဆိုတော့ကျွန်တော်တို့အဆင်ပြေအောင်ပြန်လုပ်ရမှာ program ပေါ့နော်။ဒါလည်းကျွန်တော်တို့တေချာစနေကျကျွန်တော်ဆွဲပါမယ်။ဆွဲပြီးတဲ့အခါမှာကျွန်တော်တို့ပြည်သူတွေကိုကျွန်တော်တို့ pass လုပ်ပေးမှာ။